တဲ့နောက်ကိုဝါလုံးတို့ရဲ့အမှုကိစ္စမှာပါဝင်ခဲ့တဲ့အမှတ်ရှိရဲတပ်ဖွဲ့ကဒူရံမှုမိုးရံနိုင်မှာထိန်းသိမ်းခံထားပြီးလက်ရှိချိန်ထိမိသားစုနဲ့တွေ့ဆုံခွင့်မရရှိသေးတဲ့အတွက်ဒူရံမှုမိုးရံနိုင်ရဲ့လုံခြုံရေးကိုမိသားစုဝင်တွေကစိုးရိမ်နေတာဖြစ်ပါတယ်။လက်ရှိချိန်မှာဒူရံမှုမိုးရံနိုင်ကိုထိန်းသိမ်းထားတာလေးလနီးပါးကြာမြင့်ခဲ့ပြီဖြစ်ပြီးခုံရုံးဖွဲ့စစ်ဆေးနေတာလည်းဖြစ်ပါတယ်။ကျွန်တော်တို့ဘာဆက်သွဲမှမရပါဘူးရှင်။ကျမကြီးမကောင်းလားလဲကျွန်တော်တို့မသိရပါဘူးရှင်။ဘာဆက်သွဲမှအခုချိန်ထိမရသေးပါဘူးရှင်။ဟုတ်ကဲ့။ဘယ်မှာရှိနေလဲဆိုတော့ကျွန်တော်တို့မသိပါဘူး။ကျမတို့ခုစိုးရိမ်တာကတို့သူ့ကိုဟောပေါ့နှိပ်စက်ညင်းပန်းနှိပ်စက်မာရင်ကျမစိုးရိမ်တယ်အဲ့လိုမျိုးစိုးရိမ်ပါလေရှင်စိုးရိမ်မှုရရှိနေတာလဲဆိုတော့ကြာဘူးနားဝနေနဲ့အဲ့လိုမျိုးတွေဒါမှပြပြဘလို့စိုးရိမ်မှုဆိုတာကိုကျမတို့ကမလုံခြုံဘူးလို့ပုံပုံကိုခံစားရလို့ပါရှင်တနည်းအားဖြင့်ကျမတို့ဘလို့လုံးလိုက်မလဲဆိုတာလေအဲ့လိုပါပဲအခုဖြစ်စဉ်တွေကြောင့်ဒူရဲမှုမိုးရနိုင်ငကိုရာလူပြန်လေရရှိခဲ့ရင်တောင်မှရဲတပ်ဖွဲ့ကနေနှုတ်ထွက်သွားခိုင်းမှဖြစ်ပြီးသူ့ရဲ့သားသမီးတွေပါဝင်နှိဆက်တဲ့သူတွေကိုလည်းရဲတပ်ဖွဲ့ကိုမဝင်ရောက်ဖို့တားမြစ်သွားမယ်လို့မတူတူကပြောပါတယ်။မတူတူအနေနဲ့သူတို့ရဲ့ဖြစ်ရက်တွေကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့အစိုးရအရာရှိတွေကိုသိရှိစေလို့ပြီးအမှန်တရားပေါ်ပေါက်လာဖို့အတွက်ကူညီပေးဖို့လည်းပြောဆိုလိုက်ပါတယ်။နိုင်ငံတော်တိုင်ပင်ခံဒေါအောင်ဆန်းစုကြည်တို့ကိုကျမကတော့သူ့အမှုမျိုးပြောချင်တာကတော့အမှန်တရားပေါ့နော်အမှန်တရားအတိုင်းဖြစ်ချင်ပါတယ်အမှန်တရားကိုပေါ်ထုတ်ပေးပါတာဝန်ရှိတဲ့သူတွေဒီအခုကိစ္စမှာတာဝန်ရှိတဲ့သူတွေကိုလည်းကျမယောက်ျားကိုဒီလိုမျိုးမဟုတ်မှမှအဲထိုးနစ်ထားတဲ့အတွက်သူတို့တွေကိုရေးယူပေးပါကျမကအဲ့လိုပဲပြောချင်တယ်ဒူရံမှုမိုးရံနိုင်အနေနဲ့တရင်နောက်ကိုဝါလုံးတို့ကိုထောင်ချောက်ချင်းဖမ်းဆီးတာဖြစ်တယ်လို့ထွက်ဆိုခဲ့ပြီးနောက်မှာသူ့ရဲ့မိသားစုတွေအနေနဲ့လက်ရှိနေနေတဲ့ရဲတိုင်းငန်းကနေဖယ်ရှားပေးခဲ့ရတာဖြစ်ပါတယ်။လက်ရှိအချိန်မှာခက်ခဲတွေကြုံတွေ့နေရတဲ့အတွက်ကူညီပေးဖို့ကမ်းလှမ်းလာသူတွေရှိပေမဲ့ဘသူ့ရဲ့ကူညီကိုမှလက်သင့်ခံသွားမှာမဟုတ်ဘူးလို့လည်းဒူရံမှုမိုးရံနိုင်ရဲ့မိသားစုတွေကပြောဆိုခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။